အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါပြီးခဲ့တဲ့ရက်ပိုင်းကအားလုံးသိမှာပေါ့လေ2030ခုနှစ်ကမ္ဘာဖလားပြိုင်ပွဲကြီးအတွက်ဒါကျွန်တော်တို့ပေါ်တူဂီရဲ့ဒါတစ်ဖက်ကစပိန်နဲ့အတူယူကရိန်းကပူးတွဲအရှိဖြစ်ကျင်းပဖို့အတွက်သူတို့ဘက်ကရှောက်ထားမယ်လို့ဆိုလိုက်တယ်။ဆိုတော့အခုလက်ရှိမှာ FIFA က2026ကမ္ဘာဖလားပြိုင်ပွဲကိုအမေရိကန်နိုင်ငံမှာ၃နိုင်ငံကျင်းပခွင့်ပေးထားတယ်။မြောက်အမေရိကတိုက်ကအမေရိကန်ရဲ့ကနေဒါရဲ့မက္ကဆီကို၃နိုင်ငံကျင်းပခွင့်ရထားတယ်။ဒါပေမဲ့ဒီကြိမ်နောက်ထပ်ကမ္ဘာဖလားပြိုင်ပွဲဖြစ်2030ကမ္ဘာဖလားပြိုင်ပွဲကိုလည်းပူးတွဲအရှိန်တွေထပ်လျှောက်ထားခွင့်အခွင့်အရေးပေးပြီးတော့ပြောမလဲဒီကြိမ်မှာလည်းနောက်ထပ်စိတ်ဝင်စားစရာအင်ရှင်တွေကိုသူတို့ရွေးချယ်ဖို့စဉ်းစားထားတယ်2020ဒီ2030ကမ္ဘာဖလားပြိုင်ပွဲမှာဒါလက်လောမှာပူးတဲ့အင်ရှင်ဖြစ်ဥရောပတိုက်ကပေါ်တူဂီရှိမယ်စပိန်ရှိမယ်အရာကိုသူတို့နှစ်နိုင်ငံနဲ့အတူယူကရိန်းကလည်းလာရောက် join ပြီးတော့သုံးနိုင်ငံအင်ရှင်လုပ်ဖို့ကာလန်ထားတယ်အဲ့အချိန်တည်းမှာပဲသူတို့ကာလန်ထားတယ်လို့မျိုးနောက်ထပ်အင်ရှင်ပူးတွဲကာလန်ထားတဲ့နိုင်ငံကဆော်ဒီအာရေဗျာရဲ့ဂရိနဲ့အီဂျစ်နိုင်ငံပဲဖြစ်တယ်ဆိုတော့ဒါဆိုရင်ဘယ်လိုလဲဆိုတော့ဥရောပရဲ့အာရှရဲ့အာဖရိကရဲ့သုံးနိုင်ငံပေါင်းထားတဲ့အင်ရှင်အဖြစ်ကာလန်တာပေါ့ဒါပေမဲ့အဲ့ကောင်တွေကနီးနီးလေးပြဒီနိုင်ငံလေးတွေကဒီကက်ရက်လေးမှာပဲရှိတာသူတို့ကဆော်ဒီရဲ့ဂရိတို့အီဂျစ်တို့အကုန်လုံးကနီးနီးလေးနောက်တစ်ခုကတော့ဒါတောင်အမေရိကတိုက်ကအာဂျင်တီးနားရဲ့ဥရုဂွေးရဲ့ပါရာဂွေးနဲ့ချီလီပေါ့လေသူတို့က၄နိုင်ငံအင်ရှင်အဖြစ်ကျင်းပခွင့်ရဖို့ကာလန်ထားတာပေါ့လေအဲ့ဒီလိုအင်ရှင်တွေအားလုံးကိုဒါလက်ခံကျင်းပဖို့အတွက် FIFA ကိုရှောက်ထားဖို့ပြင်ဆင်နေတာကို confirm လုပ်ထားတာက Athletic Journal မှာဖော်ပြထားတယ်။ကမ္ဘာဘောလုံးပွဲချုပ် FIFA ကအင်ရှင်ဖြစ်2023ပြိုင်ပွဲကိုရွေးချယ်ဖို့တော့စဉ်းစားထားပြီးသား။ဒါပေမဲ့ဒီကြိမ်ကတနိုင်ငံနဲ့ရွေးမလား။ဒါ join ရဲ့အနေနဲ့အသင်းတွေ3သင်း4သင်းလောက်ပေါင်းထားတဲ့အင်ရှင်ဖြစ်ရွေးမလားဆိုတဲ့အချက်ကိုဒါကျွန်တော်တို့စပ်ပြီးစောင့်ကြည့်နေစေဖြစ်တယ်။ဒါ2022ကမ္ဘာဖလားပြိုင်ပွဲမှာကတာအင်ရှင်ဖြစ်ရတဲ့2018မှာရုရှားရတယ်အဲ့နောက်2026မှာအမေရိကန်ရတာပေါ့လေလက်ရှိအခြေအနေကကမ္ဘာဖလားပြိုင်ပွဲကြီးနဲ့ပတ်သက်လို့ကျွန်တော်အမြင်ပြောတာပေါ့လေဒါတောက်တစ်ချိန်သူကဟိုသုံးသင်းပေးပါမလားပေါ့လေစဉ်းစားကြည့်တာဖြစ်နိုင်ခြေဆိုရင်ဗျာဥပမာစပိန်ရဲ့ပေါ်တူဂီရဲ့ယူကရိန်းဆိုရင်စပိန်နဲ့ပေါ်တူဂီကတော့ဒါကက်ရဲ့နိုင်ငံဘလို့ပြဿနာမရှိဘူးယူကရိန်းကနည်းနည်းလေးအရှိတ်ဘက်ကိုပြန်သွားရတယ်ဆိုတော့အဲ့သုံးနိုင်ငံပေါင်းပြီးတော့အင်ရှင်လောက်တာရောဖြစ်ပါမလားဒါပေမဲ့ယူကရိန်းရဲ့စစ်တိုက်ခံထားရတယ်ဆိုတော့နမဲတစ်ခုတည်းနဲ့တင်ဒါစပိန်နဲ့ပေါ်တူဂီဟာဒီယူကရိန်းနဲ့အတူအင်ရှင်ဖြစ်ရွေးကံဖို့အကောင်းဆုံး chance ပဲနောက်တစ်ခုကတော့ Saudi Arabia ရဲ့ Greece ရဲ့ Egypt ရဲ့ကျွန်တော်တို့အဲ့ဒါတော့သိ not sure ပဲဗျာဘာလို့ဆိုတော့ Saudi ကလည်းဘလုံးဘူးတိုးတက်တဲ့နိုင်ငံမဟုတ်ဘူး Greece ကလည်းကျနေပြီ Egypt ကလည်းကျနေတဲ့နိုင်ငံတွေမှာပါတယ် Saudi ကလည်းအာရှမှာဖလားတွေအများကြီးဆွဲထားတယ် Greece ကလည်း Champion ဖြစ်မှုတယ်ဒါ Egypt လည်း Champion ဖြစ် Champion ဟောင်းပဲဆိုတော့ဒီသုံးနိုင်ငံကတော့ရွေးချယ်ခွင့် chance တော်တော်လေးနေမယ်လို့ထင်တယ်နောက်ထပ်သုံးနိုင်ငံတော့မဟုတ်နောက်တစ်ခုက၄ကြီး၄နိုင်ငံပေါ့လေအာဂျင်တီးနားရဲ့ Uruguay ရဲ့ Paraguay ရဲ့ Chile ရဲ့အဲ့လေးနိုင်ငံလုံးကြီးကိုပေးပါမလားပြိုင်ပွဲတစ်ခုကိုလေးနိုင်ငံပူးတွဲကျင်းပတယ်ဆိုတော့ကြည်ချင်အဖြစ်နိုင်ငံရဲ့ business ကိုနိုင်ငံရဲ့ financial ဘယ်လောက်တောင့်လဲငွေဘယ်လောက်ရှိလဲပုံမူတည်တယ်2014ကမ္ဘာဖလားတုန်းကတော့မဘရာဇီးလ်ကအင်ရှင်ဖြစ်လို့တော့ဒါတော်တော်များများဝေဖန်ကြတယ်ဘရာဇီးသမ္မတကိုဝေဖန်ပြစ်တင်မှုတွေအများကြီးတက်ကသူတို့က2014ကမ္ဘာဖလားပြိုင်ပွဲနဲ့2016 Rio Olympic ပြိုင်ပွဲတစ်ခုလုပ်သွားတာပေါ့လေဒါအခု Athletic ရဲ့အဆိုရပေါ်တူဂီရဲ့ Spain ရဲ့ Ukraine ရဲ့ကတပ်ဖွဲ့Saudi Arabia ရဲ့ Greece ရဲ့ Egypt ရဲ့ကတပ်ဖွဲ့နဲ့ Argentina ရဲ့ Uruguay ရဲ့ Paraguay နဲ့ Chile ဒါဖြစ်နိုင်ခြေက Spain တို့နဲ့ Argentina နှစ်ဖွဲ့တွေကတပ်ဖွဲ့ပဲရမယ်ဒါပေမဲ့ကျွန်တော်အထင်တော့ဒါဥရောပမှာကျင်းပမယ်လို့ထင်တယ်ဆိုတော့အဲ2000ကအာရှမှာကျင်းပတယ်2006ကျော်ဥရောပပြန်ကျင်းပတယ်2010မှာ South Africa ရောက်ပြီး2014မှာ Brazil 2018မှာဥရောပဆိုတော့2022ကအာရှအလဲကြတော့ကျင်းပနေရပဲဒါကတော့ဒီ2020 2030ကမ္ဘာဖလားပြိုင်ပွဲရဲ့ပူးတွဲအရှိန်ဖြစ်ကျင်းပဖို့ကြိုးပမ်းနေတဲ့အသင်းတွေပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်